ဆရာစောဘုရားများနဲ့ဆရာကြီးဆရာလေးများအားလုံးဓမ္မဥစွာဂရောပြုပါရခင်ဗျာမင်္ဂလာပါလည်းလို့ဆုံးဖတ်တာပါခင်ဗျာဒီတော့မှာကတော့ is not ဖြစ်ပါတယ်ဒီပြီးတော့မှာကအကြီးတန်း grade 6ကိုအင်္ဂလိပ်စာသင်ကြားပို့ချပေးမယ်ဆရာမ is not လေးဖြစ်ပါတယ်ခင်ဗျာအဲ့တော့ so when you want to study grade 6ကိုလေ့လာမယ်ဆိုရင်တော့ you should have a textbook and I also believe that you may have this textbook ဒီစာအုပ်ရှိပြီးသားတွေလည်းတကယ်တော့မျှော်လင့်ပါတယ်ခင်ဗျာဒီစာအုပ်ထဲမှာ we have 6 units okay and I will teach 3 units and other teachers yeah Sanwinton he will teach 3 units okay so let's get started with the unit 1 that I am going to teach unit 1မှာသင်ရမယ့်သင်ခန်းစာလေးကတော့ is called the Buddha ဗုဒ္ဓလို့ပြောပါတယ်ခင်ဗျာအဲ့တော့ဗုဒ္ဓဆိုတဲ့ခေါင်းစဉ်လေးနဲ့ဆရာတော်ဘုရားတို့နဲ့မစိမ်းကားဘူးလို့เนาะမစိမ်းဘူးလို့ဒီတော့မှာယုံကြည်မျှော်လင့်ပါတယ်ခင်ဗျာ so let's see what is a Buddha and ဗုဒ္ဓအကြောင်းဘာတွေများပြောထားလဲ shall we see that one okay so the first one unit 1 is as I said ပြောခဲ့သလိုပါပဲ unit 1 the Buddha ဖြစ်ပါတယ် so in this unit there's a 6 word that you should know you need to know ဒီနေ့စကားလုံး6လုံးရှိပါတယ်ဗျာအဲ့ဒါတွေကတော့ custom devote luxury command confront and the last one is aesthetic တို့ဖြစ်ပါတယ်ဗျာအဲ့တော့ဒီဗီဒီယိုကိုကြည့်ကြည့်ရအောင် custom what is custom custom ဆိုတာဘာကြီးလဲ custom ဆိုတာကဒလေးထုံတန်းအစဉ်အလာကိုပြောတာပါဗျာ and in this book we already made glossary for you here so I think you can see this one here glossary unit 1 there are so many words that you should know so before you study the unit you can study those words at first unit တစ်ခုကိုမစခင်မှာအဲ့ဒီ unit 1 glossary ပေါ့နော်နောက်ဆုံးမှာပေးထားတဲ့ဟာလေးမှာလေ့လာလို့ရပါတယ်ခင်ဗျာအဲ့တော့ပထမဆုံးကြည့်ရမှာလေးက custom လေးကဘာလေးလဲဆိုတော့ဒလေးထုံတန်းစကားလေးဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ devote what is devote devote ကတော့ချစ်ခင်စရာကောင်းသောတစ္ဆာရှိသောဆိုတဲ့အဓိပ္ပာယ်လေးရပါတယ်ခင်ဗျာ and luxury ကတော့စိန်ရှိသောစီးစိမ်ချမ်းသာသောစီးစိမ်ရှိသော and command ကတော့ဩဇာအာဏာကြီးသောဆိုတဲ့အဓိပ္ပာယ်ရပါတယ်ဗျာ and confront ကရင်ဆိုင်နေကြုံတွေ့ရမယ်အဲ့ဒီအဓိပ္ပာယ်လေးရတယ်ဗျာနောက်ဆုံးစကားလုံးလေးဖြစ်တဲ့ aesthetic ကဘာအဓိပ္ပာယ်လဲချိုးချံနဲ့အကျင့်ရှိသောဆိုတဲ့အဓိပ္ပာယ်ရပါတယ်ဗျာအဲ့တော့ today we are going to read just one paragraph from the Buddha passage what is the Buddha ဆိုတဲ့ခေါင်းစဉ်လေးကပထမဆုံးတစ်ပိုက်ကိုပဲဒီလိုလေ့လာမှာဖြစ်ပါတယ်ဗျာ so what is the Buddha let's see and firstly I will read for you okay so what is the Buddha whose personal name was Siddhartha in Myanmar we call Siddhartha but in international language we call Siddhartha lived in North India in the 6th century BC. His father Suddhodana was the ruler of the kingdom of the Sanghas. His mother was Queen Maya. According to the custom of the time, he was married quite young, at the age of 16, to a beautiful and devoted young princess named Yasodhya. Okay, so we already learned custom devote. Okay, the young prince lived in his palace with every luxury at his command. 4 words already. But all of a sudden, confronted with the reality of life and the suffering of mankind, he decided to find the solution, the way out of this universal suffering. At the age of 29, soon after the birth of his only child, Rahula, he left the kingdom and became an ascetic in search of this solution. Okay, so ဒီထဲမှာ
က်ခဲမဲ့စကားလုံးလေးတွေကိုမသိတဲ့စကားလုံးလေးတွေတစ်လုံးနှလုံးကြံနေခဲ့တယ်ဒီပြီးတော့ကပေါ်ပြခဲ့တာများရှိခဲ့ရင် you can search in dictionary you can look in a dictionary မှာရှာဖွေကြည့်ရှုလို့ရပါတယ်ခင်ဗျာ so in this book there's about 4 paragraphs that we have to learn so today I'm just did the first paragraph okay so the first paragraph လေးတော့ဖတ်ပြီးသွားပါပြီဗျာဒီ first paragraph မှာမသိတဲ့စကားလုံးများရှင်းပြီးတော့အစားကပြောခဲ့တယ်လို့ပဲရှာဖွေနိုင်ပါတယ်ကြည့်ရှုနိုင်ပါတယ်လေ့လာနိုင်ပါတယ် and what I want you to tell is that please read out loud စာဖတ်တဲ့အခါမှာအတန်ထွက်ပြီးဖတ်ပေးပါဗျာအဲ့ဒါမှကိုဖတ်တဲ့အတန်အတွက်ကမှန်ကိုဖတ်လိုက်တာကအစင်ကြီးမပြေစာလေးဖတ်ရင်းနဲ့တခါတည်းကိုကautomatically နားလေမလေတခါလေးဆင်းစစ်လို့ရပါတယ်ဗျာ That's why I suggest you I highly recommend you to read it loud and read it again and again ဘာသာပြန်နေစရာမလိုအောင်ကိုဖတ်ရင်နဲ့ဒါလေးကဘာလေးပြောသွားတာဆိုသိရှိနားလေတော့အောင်တပည့်တော်အကြိမ်ပေါင်းများစွာဖတ်စီချင်ပါတယ်ဗျာ and in English မှာဆိုရင် vocab ကအရေးကြီးဆုံးပါဗျာ That's why new vocab တွေပါတယ်ဆိုရင် I want you to write down in exercise book or in your notebook ထဲမှာမှတ်သားရေးထားစီဆိုပါတယ်ဗျာဒီနေ့ဒီတော့မှရဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဗျာဒီတော့မှသင်ကြားပို့ချခဲ့တဲ့ the border what is the border ဆိုတဲ့ပထမစာပိုက်တွေကိုနားလည်သိရှိသွားမယ်လို့မျှော်လင့်နေဒီတော့မှသင်ခန်းစာကိုဒီမှာပဲမြုပ်ချုပ်ပါတယ်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ